ဒီချက်နဲ့များတော့ဒီချက်တော့ခင်ဗျားတို့ဖြစ်ပါတယ်ဒီချက်ကမန္တလေးမြို့90%ဆက်လက်ဝါနယ်ဒီရာသားမှာစမတ်ပီစ်လုပ်ငန်းပင်နဲ့ကြောင်တိထောင်ခွင့်ထားပါတယ်ဒီချက်ဒီနေ့သားတို့သူမျိုးကိုဗစ်-19ရဲ့ပတ်သက်ပြီးတော့လိုင်းနာဆောင်ရွက်တဲ့အကြောင်းလေးတွေနော်အိမ်မှာနေရင်းနဲ့လုံဆောင်လို့ပြုလုပ်လို့ရတဲ့လေ့ကျင့်ခန်းလေးတွေကိုဒီချက်ကသားတို့သူမျိုးကိုမျှဝေပေးသွားမှာဖြစ်ပါတယ
ဒီလိုထားတာဖြစ်ပါတယ်အေးဘိုးချက်ပေါ်လေးကိုကျေရအလားစကားရောင်းစံစက်ကိုနော်ဖီဖီပေါင်းလေးနေတယ်ဒီလိုလိုရပါတယ်ဒါကတော့ပိုက်နဲ့ချောင်းနော်နှစ်ပေလောက်ရှိနေတယ်ပိုက်တာနှစ်ပေလောက်ရှိနေတယ်အဲ့လိုလေးလောက်ပြီးတော့မှခဲရနေပြီးတော့မှဆယ်ဆိုင်ရုပ်ထည့်ပြီးတော့ဒီဘက်ကနေထည့်ပြီးတော့ဒီဘက်ထည့်ဟုတ်ပြန်ထုတ်ပြီးတော့လိုက်ထားအဲ့လိုလေးလိုက်ပြီးတော့မှ เจ้าว่าทีวีกองนี้เนี่ยเปิดปรับไปมาဖြစ်ပါတယ်โอเคทีวีกองนี้เนี่ยพี่เชียร์ฮะเราจะมีโคฟิด19ရဲ့ไลน์ก็ส่งเยอะเต็มเนี่ยอาจารย์นี่ดิโอพี่เชียร์เปิดปรับไปมาဖြစ်ပါတယ်พี่เชียร์ทีวีนี้ขึ้นหน่อยมั้ยเนาะเอ๊ะพี่เชียร์ดูเนาะทีวีนี้ขึ้นหน่อยดิ ဒီကျန်ကတော့ဒီကိုဗစ်19ကြောင့်လည်းပတ်သက်ပြီးတော့လိုင်းနာဆောင်ရွက်တဲ့ချက်လေးတွေကိုမျှဝေပေးသွားပါမယ်ကိုဗစ်19ဆိုတဲ့ကိုရိုနာဗိုင်းရပ်စ်2019ကတက်ရှိလာကြောင်းရောဂါတစ်မျိုးဖြစ်တယ်ဒီရောဂါအတေးဥနိုင်ရောဝန်မျိုးရနေစတင်ဖြစ်ပေါ်ခဲ့တယ်ဖြစ်ပွားခဲ့တယ်အဲ့ဒီကနေပြီးတော့မှတစ်ဆင့်အခုဆိုရင်ကမ္ဘာနိုင်ငံတည်တည်ကိုပြန့်နှံ့ရောက်ရှိနေပြီအဲ့ဒီအကြောင်းတွ
piakene, piata, sen, piani di cinema, doha la canaria, pari chicken le sumi, piata me, pin mame, chong chak sumi, the two binaria, nache kakere, nakambe, nai yule, no, a yaka cane, ione, neka ione, yap sumane, no, eratamu, ka, kusumi, di covid 19, ka, wazine, di jare, kutani, o, shakuni, zeti, pare, นี่ที่เชิญแม่เจ้าอย่างนี้ที่เชียร์กังเซนิตาลาเกไลน์น่ะเจ้าสาวโควิด-19เกี่ยวกับอ่างลูกกังเซนิตาลาเกอันนี้เนี่ยอีกเลยก็เอาไว้สิเนี่ยที่จะเลยกูตานี่เลยโอ้ชาวเวเนเรชเชนีมาที่เชิญว่าจุดที่ก้าวไปยืนนี่นั่นเองเนี่ยก้าวไปท่าเดนเนี่ยลูกก้าวไปเจ้าเนี่ยโยกับกูเซนไนเจอร์ชีเอ็นนี่นั่นเองลูกนี่นั่นเองเนี่ยมาเรียนที่เชิญจี้เอาเนาะ โควิดนาฬิกาข้างซ้ายนี่อะไรดูดีอ่ะแต่ส่วนใหญ่ไม่พี่เด็กช่างส่วนใหญ่ไม่พี่เด็กน่าเสียน่าเชื่อไม่พี่เด็กถ้าปล่อยมองมาเลยอ่ะแต่ช่างดูดูเยอะแต่ส่วนใหญ่จะเอาเราสิบเดียวโยกับกูเสียนายเนี่ยไอ้มองมาเลยเดียวอยากพูดถึงเลยอ่ะอยากพูดถึงเลยบอกว่ากันยังไงเนี่ยไอ้เด็กมองมาเลยเดียวตัวช่างส่วนใหญ่ช่างส่วนใหญ่ถ้าอะไรมองมาเลยที่เชื่อเลยเนี่ยที่มากายเนี่ยจะป่วยก็มี เลี้ยงกันเลี้ยงเนี่ยแต่การเลี้ยงกัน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 เลี้ยง
လူတခုနဲ့တူနေဆောင်ချပေးသွားမှာနေထိုင်တဲ့လူတခုနဲ့တူကလူမှုရေးရထိမ့်သိမ်းဆောင်ချတဲ့အကွာဝေးမှာလိုက်နာခြင်းဟိုဒီကိုဗစ်-19ကိုကာကွယ်ခြင်းတစ်မျိုးလည်းဖြစ်တယ်ရက်တန့်စီကိုရောဂါကူးစက်နာမှုနှိမ့်ပွင့်စီကိုလည်းအတွက်မှန်ဆုံးအိမ်မှာနေတာတခြားလူတွေနဲ့တွေ့ဆုံမှုကန့်သတ်နိုင်တာလေကိုဗစ်-19ပြန့်ပွားမှုကိုရောကြစေတဲ့တနည်းအားဖြင့်ကာကွယ်ခြင်းတစ်မျိုးလည်းဖြစ်ပါတယ်
အကြောင်းတစ်ခုခုအကြောင်းလို့ပြောအပြင်ထွက်ခဲ့ရသည်ရှိတော့เนาะမိမိကလည်းမိမိဘဝန်ကျင်မှာယောဂကိုရရှိမရှိရာတိတ်ချမသိနိုင်တဲ့အရာတွေကိုလို့မိမိထံအနေဖြစ်စေတခြားလူတို့ထံအနေဖြစ်စေယောဂတွေမပူးဆက်နိုင်စေဖို့အတွက်ကိုအပြင်ထွက်ရင်နှာခေါင်းဆီးကိုတိတ်ချတတိတရားမိမိမေ့ရောတက်စီမှာအပြင်ကိုသွားတင်နေ หน้าเช่ช้างซ้อเนี่ยคําว่าหน้าค้างโหหน้าค้างเนี่ยกระเซ็บโหลงจองอ่ะหุบไปแล้วมาซ้อยามเนี่ยติชชู่ซ้าเนี่ยลงจองอ่ะหุบไปแล้วซ้อยามเนี่ยติชชู่ซ้าไม่ใช่มิมิเนี่ยตะดาวไว้โหอต้องอยู่ไปแล้วมาลงจองอ่ะหุบไปมาซ้อยามเนี่ยต้องหลุไปได้ติชชู่ซ้าเลยโหละอ่ะไม่ป้องแน่โหสนิทจะจังส่งเกียร์อ่ะเนี่ยอะล่ะบีเนี่ยอารมณ์จังเลยจิจิอ่ะเนาะ แกช่างซ่อมเปลี่ยนเลยบาลุจังเลยจิจิเอาเนาะแกช่างซ่อมเปลี่ยนเลยบาลุจังเลยจิเมะเล็บโกเส้นเจียเอาเสียอย่างเนี่ยละเส้นเนี่ยอาคารว่าเลยยีเนี่ยสับเปล่าต้องอยู่อย่างเนี่ยยีเนี่ยสับเปล่าต้องอยู่ไปแล้วละเส้นเนี่ยเฉยมาเฉยสักกันเส้นจังเสียไปอย่างเนี่ยยีเนี่ยสับเปล่าไม่ใช่ไหนเนี่ยเฉยมาเลยกูไม่อยากใช่ไหนเนี่ยเฉยมาที่เสร็จแล้วเนี่ยละตันเสียโหต้องอยู่ไปแล้วเสียจ่อยอย่างเนี่ยเสียอย่างเนี่ยไอ้ละตัน
လူစုလူဝေးနဲ့လူထွက်တဲ့နေရာတွေကိုအတက်နိုင်ဆုံးသွားလာခြင်းအနေရှောင်ကျင်ရမယ်နော်မတက်တာလို့ပြပြရုံသွားခဲ့တယ်မိမရစေးသွားခဲ့တယ်ဆိုတော့တာတာမိမိတို့ကလိုက်မယ်လို့မပြောရအောင်နော်အိမ်မှာလည်းနေရမယ်ဂျင်းချရအောင်နော်ဟောတရိစံလေးကိုတရိစံလေးကိုကန်ထားတယ်လက်တွေမှာလက်အိတ်တွေလည်းဆုံထားအောင်တွေ့ရနော် အဲ့လိုပဲတရိစံတွေကိုအကအွယ်မပါဘဲနဲ့ထိမိကန်ပြီးပဲလို့ရှိရင်ရောဂါကိုယ်တွေလည်းကန့်ကြီးပါလာနိုင်တယ်ဒါကြောင့်မို့လို့ဓာတ်ရိုက်ထိတွေ့ကန်ရွယ်ခြင်းကလည်းရှောင်ကျင်ရမယ်ထိမိကန်လည်းပြည့်ပြည့်လို့ရှိရင်လည်းဒီလက်တွေကိုတန့်ရှင်းစင်ကြအောင်စေကြောရမယ်မမြင်နိုင်တဲ့ရောဂါကိုတွေကလက်မှာကန့်ကြီးပါလာနိုင်တယ်နော်မမြင်နိုင် ဒီချင်းရိုးရိုးသားမှန်မျက်စိနဲ့မမြင်နိုင်တဲ့ရောဂါကိုလေအဲ့ဒီမှာလက်မှာပါလာနိုင်တယ်အဲ့ဒါကြောင့်မို့လို့လက်ကိုလုံးစေးချနာလဲကြည့်မယ်လက်ကိုစက်ပြာနဲ့တန့်နှံ့ရှင်နဲ့တန့်ရှင်းစင်ကြအောင်စေကြောပေးရမယ်နော်လက်စေးလေးစင်းစင်တိုင်းနဲ့စေးရမယ်စက္ကန့်နဲ့စေးကြအောင်စေးရမယ်အခုလိုအိမ်မှာနေတဲ့အချိန်မှာတပတ်မိမိတို့ကပြပြမိမိတို့ကိုကူညီကြမယ် ဥပမာတရက်စီးခဲတာရေခတ်ပေးတာဟင်းသီးရွက်ချွေပေးတာဒါတွေကိုပြပြမိမိတွေကိုကူညီပေးရမယ်။ဟောစားကြပုံလေးတွေပေါ့နော်။ဒီမှာအိမ်မှာကိုယ်ကအားကောင်းရင်ယောဂကိုယ်တွေကိုပုံမှုခုခံနိုင်လို့အာဟာရပြည့်ဝပြီးတော့ဗီတာမင်တွေပြည့်ဝပါတယ်။အသီးရွက်တွေစားငါးတွေစားပေးရမယ်။ တန်းကားစားခဲ့လို့ရှိရင်လည်းကြက်အောင်ချက်ပြီးမှစားတဲ့နည်းနော်အထင်းသေးမိရွက်တွေတတိယဝန်းနဲ့အတိဖြော်ရေးလေးအဲ့ဒါလေးကိုလည်းတောက်သုံးပေးရမယ်ပြီးရင်ရေကိုများများတောက်ပေးရမယ်အိပ်ဆက်နားယူရခြင်းမှာလည်းအိပ်ရင်းဝအောင်အိပ်ပေးရမယ်မျက်နှာတစ်ကောင်ထိတီတီလေးကွန်ပျူတာလေးမကြည့်ရအောင်နော်ဖုန်းလေးမကြည့်ရပါဘူးအစမစားခင်မှာဘာလို့ရမလဲ လက်ကိုလက်စေးလေးဆက်ဆက်တိုင်းနဲ့ဆေးရမယ်နော်အစမစားခင်လက်ကိုပြောင်းဆေးရပါမယ်အိမ်မှာနေရင်းနဲ့တာတာမင်းကြီးတို့ရဲ့ပြပြမေမေလေးနဲ့ကိုလက်လို့ရှာကစားလို့ရအောင်လို့ဒီခြေရရုပ်ပုံလေးတွေနဲ့ပြပေးပါမယ်တုံးလေးတွေကိုစင်ကြမယ်ပုံမြင်လေးတွေဖတ်ကြမယ်နော် တုံးလေးကိုအသုံးပြုပြီးရေရိုက်ကြီးတွေစောက်ကြမယ်စီးကွက်ချပစားလေးတွေကစားကြမယ်ရုပ်ပုံလေးတွေဆွဲပြီးတော့ကာလာထည့်ကြမယ်တာတာမမီတို့ခြေထက်လားခြေထက်မယ်လို့ဒီခြေရယုံကြည်ပါတယ်ကာလာစက်ကူလေးတွေတုံးပြီးရေအယုတ်တွေခောက်ကြမယ်နော်အဲစက်ကူလေးပေါက်ကတ်ကြမယ်
အဲ့လိုလေးလေသာသာမီမီလို့လုပ်တတ်နေတယ်လို့ဒီချင်ကယုံကြည်တယ်နော်အဲ့ဒီဆိုပြီးတော့ခုံကြမယ်အယုတ်ကလေးတွေဆက်ကြမယ်အဲ့ဒါလေးရောလုပ်တတ်လားဟုတ်တယ်လုပ်တတ်တယ်နော်ခရီးမမီလေးနဲ့တူကစားကြဆိုတော့ကစားရအောင်အဲ့ဒီကစားလေးတွေကစားပေးခြင်းအပြင်ကလေးတွေကစိတ်ပျော်ရွှင်လာမယ်ကိုယ်ကာယစမ်းမပုံမျိုးလာမယ်น้องกะลีเนี่ยคุณโยมโหอคิวะยาชิมาဖြစ်ပါတယ်ဒီကစားနည်းလေးတွေကိုကစားခြင်းအပြင်အဲ့ဒီလိုကစားပြီးရင်လည်းလက်ကိုတန်ရှင်းစင်ကြအောင်ဆေးကြောပေးရမယ်ကစားတဲ့ပစ္စည်းလေးတွေကိုလည်းကစားတဲ့နေရာမှာကစားပြီးတဲ့အချိန်မှာကစားတဲ့နေရာမှာမထားခဲ့ရဘူးသူ့နေရာနဲ့သူဘူးလေးတွေလည်းဟိုကပလေးတွေလည်းဟိုပြန်ထည့်ပေးရမယ်ပြန်သိမ့်ပေးရမယ်ပြီးပြီဆိုရင်လက်ကိုတန်ရှင်းစင်ကြအောင်ဆေးပေးရမယ်သတ္တမင်းမျိုးနဲ့မှနေပြီးတော့ online ပေါ်ကနေမြန်မာ homeschooling page မှာသတ္တမင်းမျိုးကိုအရန်တော်တဲ့ပြည့်ကြီးတွေရဲ့သင်ခန်းစာတွေသတ္တမင်းမျိုးတွေအိမ်မှာနေရင်းနဲ့လေ့လာပြီးရနိုင်ပါပြီ။ဒီနေ့ဒီချက်ရဲ့သင်ခန်းစာလေးကိုပြင်ချုံရရင်အပြင်ထွက်ရင်နှာခေါင်းစီးစီးရမယ်နော်ဖေဖေမေမေလေးပြင်ထွက်ရင် like channel လို့မပြောရအောင်သတ္တမင်းမျိုးတွေအိမ်ထဲမှာပဲနေရမယ်လူစုလူဝေးရှိရတဲ့နေရာတွေတွားရအောင်လူတို့နဲ့တို့က6ပြီกว่ามาနေရမယ်လက်ကိုမကြာခဏစိတ်ပြရမယ်အဟာရပြည်တာတွေစားပြရမယ်အခုဒီချေပြောနေတာလေးကိုတသမီမီတို့တွေလိုက်နာလောက်ဆောင်ကြလိမ့်မယ်လို့ဒီချေကယုံကြည်ပါတယ်ချေရဲ့လိုက်နာချက်ဆောင် COVID-19 ကင်းဝေးအောင်ဆိုတော့ခေါင်းစဉ်လေးလိုပဲဒီချေတို့တွေခုပြောခဲ့တဲ့ဗာလေးလိုလိုက်နာပြီးတော့ COVID-19 ကိုတိုက်ထုတ်ကြပါစို့နော်ဒီချက်ရဲ့သင်ခန်းစာလေးကိုဒီမှာပဲရနာကြရအောင်လက်စင်းကြီးကြပြလေးနဲ့အဆုံးသတ်ကြရအောင်ကြည့်ရှုပေးတဲ့ဆရာကြီးဆရာမကြီးများသတ္တမိမိပြိုးရဲ့ပြပြမိမိများသတ္တမိမိများအားလုံးကိုဒီချက်အားကျေးဇူးတင်ပါတယ်။ကဲဒီချက်နဲ့အတူတူလက်စင်းကြီးကြပြလေးကို like ဆုံးကြရအောင်နော်။ဖဝါဖမိုးလက်ခေါချိုးလက်ကြာလက်မမကြံရကုံရွေချစ်ပါလက္ခဏာလက်ကောက်ဝတ်မှာအဆုံးသတ်ပါ။ကဲဒီချက်ကဒီမှာပဲနှုတ်ဆက်လိုက်ပါရစေ။